မငါဖုန်းထဲကိုဟိုခဲရောအကောင်ပြန်ရောက်နေရယ်ငါဒီလိုလည်းမရဘူးဒီလိုလည်းမရဘူးငါဘာလို့မှမသိတော့ဘူးနေဖုန်းပိတ်ထားလိုက်တော့ယွန်းဟာငါဒီဘက်ကနေထွန်းကြည့်လိုက်မယ်နော်အေးမမေးသမီးစာသာမစာသေးဦးမေးတင်းနေတက်နေလို့ခဏနေမှစားမယ်နော်